မင်္ဂလာပါဒီတချင်းလေးကိုဝေးရောက်နေတဲ့သားသမီးတွေနဲ့မိတိုင်းအတွက်ဆုံပြခြင်းပါတယ်ညတိုင်းကောင်းကင်ကိုချီရင်အမေတန်တို့တရားနေတယ်အဝေးမျိုးမှာတယောက်တည်းဘဝကိုရုန်းကန်နေပြပန်းနေရဲ့တိုင်းမှာအမေစကားတွေချရောက်မိတယ်ငယ်ဘဝတုန်းကလက်ကိုတွေ့ပြီးလမ်းလျှောက်ခဲ့တဲ့နေ့တွေအခုတော့အိမ်မလို့ပဲပြန်မရနိုင်တော့ဘူးအမေနေနေတော့အိမ်ပြန်လာမယ်အမေခွင်တဲ့ဖုန်းတွေကအသံလေးကြယုံနဲ့မျက်ရည်တွေဝဲလာတယ်စားပြီးပြီလားဆိုတဲ့စကားလေးကနှလုံးသားကိုနှွေးစေတယ်အမေမေတ္တာကဒီကဘာမှာဘယ်ရနဲ့မှမတူဘူးဘလောက်ဝေးဝေးသွားသွားသားရဲ့နှလုံးမှာအမြဲရှိတယ်အမေနာလိုက်အိမ်ပြန်ခြင်းနဲ့စိတ်တွေများတယ်အမေပြောလေမြင်ခြင်းနဲ့ပြပန်းတဲ့ချိန်တိုင်းမှာသားရဲ့နှလုံးသားထဲမှာအမေကအမြဲရှိနေကျေးဇူးတင်ပါတယ်ဗျာအားလုံးမင်္ဂလာပါကျွန်တော်ရဲ့သချင်းကြိုက်ရင် Subscribe လုပ်ပေးပါဦးကျေးဇူးတင်ပါတယ်